ကြည့်ရဲ့ပြတ်ပေါ်မြပြီးပြောင်းရဲ့ကြတဲ့ကအိမ်မမြရဲ့ညပြီးငါတိတိယောက်တဲ့ရှောင်လန်းအရှံကိုခါပြီးနေရန်ကိုစုံသွားချိန်နှောင်းကမင်းကိုရှုံဆုံးပါခုထိလက်ထက်နဲ့ဖုန်းနဲ့ထိုင်ပြီးယူရှင်မထဲကတန်ရအုပ်ကိုကြားတွေကိုလည်းပြောချင်ခဲ့မျောလင်းချက်တွေကလည်းတစားစီပြတ်သုံးသွားပြီးတမိုးမရှိတဲ့မနေ့ဖြန်တိုင်းဟာငါတွေ့ပျော်စရာခါပြီးအမကြီးမာပြီးစုံကန်လို့ထွက်သွားပြီးသူပြောခဲ့